စက္ကလီကရောပါကစ္စတန်နိုင်ငံအစ္စလာမာဘတ်မှာရှိတဲ့အမေရိကန်တန်ယုံမှာစတင်ထားပါတယ်တန်ယုံကအယားရှိမိုက်ဟာဝါရှင်တန်မှာရှိတဲ့ Dip ဆိုတဲ့လူတစ်ယောက်ကိုဖုံးစံနေပါတယ် အာဖရိကန်နစ္စတန်နေဆက်မျိုးစာဝါကနေလက်နက်ကန်အဖွဲတဖွဲရဖို့အတွက်သူရဲ့အကူအညီကိုလိုနေတယ်လို့ပြောပါရင်းတိုင်းပြည်ကနေထွက်ပြေးဖို့ကြိုးစားတဲ့လူတွေထောင်ထဲရှိရှိနေတယ်လို့လည်းသူကပြန်ဖြေပါရင်းသူတို့ကဒေတာခံတွေမဟုတ်ပဲနဲ့အမေရိကန်တွေလို့ပြောလိုက်တဲ့အခါမှာတော့သူစိတ်ပူသွားပါရင်းအခုစတော့ဒစ်ဟာရန်သူတွေကညာနေရှိတဲ့စစ်သွေးကြွဝယ်ကိုဒီဒေတာစီသွုံးပို့နေတဲ့အချိန်ပြောလိုက်ပါရင်းပြီးတော့သူတို့ဟာကပੂမှရှိတဲ့အဆိုးရအဆောက်အုံနဲ့တန်ရုံတို့ကိုထိခိုက်အောင်လုပ်နေကြပြီဖြစ်ပါရင်း မိုက်ကားသူကိုလဲနေကန်အဖွဲရနာမည်ဝေပြောလိုက်ပြီးတော့တကခုလို့ဖို့အတွက်တိုက်တွန်းကဖုန်းကိုချလိုက်ပါလေနောက်တစ်ခမ်းမှာပဲလီယန်တစီကိုအာဘီဂျီထိမ်မှပြီးစစ်သားတယောက်ကအာဖီကနစ်စတန်နီဂန်ကူနာပြင်းနေကိုပြုတ်ကြသွားရတွေ့ရပါလေအချိန်အတော်ကြာပြီးနောက်ကြလာတဲ့စစ်သားကသတိပြန်ရလာခဲ့ပြီးတော့တော့အုတ်ထဲမှာမတည့်ရက်လိုက်ပါရင်းပြီးတော့သူ့ရဲ့ပဝန်းကျင်ကိုလဲပတ်ကြည့်ပါရင်းရေဒီယိုကိုပြင်လိုက်ပြီးတော့သူ့ရဲ့အဖွဲဖြစ်တဲ့ ဘာဟော့ခ်ကိုဆက်တွေ့ဖို့ကြိုးစားပါရင်သူရဲ့တိုက်လေရင်အဖွဲစီကနေဘာတော့ပြန့်ချဲမမြင်ရတဲ့အတွက်ထင်းရှောက်ခမ်းနဲ့ဆက်တွေ့ပြီးလေရင်ပြတ်ချမှုအကြောင်းအကြောင်းကြားပါရင်တရုံးနဲ့အတုံးပြူပြီးတော့သူရဲ့နေရာကိုရှာဖွေဖို့လဲပြောပါရင်ရှာတွေ့သွားတဲ့အခါမှာတော့လေရင်ပြတ်တဲ့နေရာကအသက်ရှင်ကျက်ရသူရှိသလားလို့ကြိခိုင်းပါရင်အဲ့ဒီနောက်တောင်ကိုရဲ့6ခံပါစီမှာတောင်ချန်းသူတို့ချုပ်ကိုမြင်လိုက်ရပြီးတော့အဲ့ဒီနေရာကိုရွှေ့မဲ့အကြောင်းအသိပေးပါရင်ရုတ်တရက်ဆိုသူလိုပဲတောင်ချန်းသူတွေကသူရဲ့တုံးပြန့်လောင်ရှာတဲ့လေရင်ကိုထပ်ပြီးပြစ်ပါရင် ကြောက်တုံးနေရာနောက်ကွယ်မှာဘီဝါမြောက်နေရာတစ်ခုကိုရှာတွေ့ပြီးတော့သူတို့ကိုပြန်လည်ပြစ်ခတ်ပါပြီးအချိန်အတော်ကြာပြည်နောက်သူကအားလုံးကိုတတ်လိုက်ပြီးပြီမလို့လင်းရင်ပြတ်ကြတဲ့နေရာကိုတွွားဖို့အတွက်သတင်းပို့လိုက်ပါပြီးသူရဲ့တပ်မူးဖြစ်သူဂျွမ်ကဆက်တွေ့ရေးလိုင်းစီရောက်လာခဲ့ပြီးတော့တောင်ကျမ်းသူ၄၀ကနေ၅၀ခန့်လောက်သူရဲ့နေရာကိုပြေးလွှားလာနေတဲ့အကြောင်းအသိပေးပါပြီး နောက်ကြောင်ပြန်ဆုတ်ပြီးအခြေဆိုင်စခန်းကတခြားလူတွေနဲ့ပြန်ပောင်းဖို့လဲအမိန့်ပေးပါရင်ဒီနေ့သူရဲ့လူတွေအလုံးကိုမဆုံးရှုံးရှင်ဘူးလို့လဲပြောပါရင်ဒရယ်အိုက်ကိုပြန်လာပြီးတော့သူရဲ့လူတွေကိုအိမ်ပြန်ခေါ်ပေးပါမယ်လို့လဲအာမခံပါတယ်မာရီကိုကဆက်တွေ့ကိုဖျက်တော့လိုက်ပြီးတော့တောင်ကျန်းသူရဲနဲ့ဆက်လက်ရင်ဆိုင်ခဲ့ပါတယ်ကွန်မန်တာဂျွန်ကရောစိတ်ပူပြီးဆက်တွေ့မှုမှာဒူဘော်ရီကိုဆီလွတ်ဖို့အမိန့်ပေးပါရင်မာရီကိုဟာတော်ထက်ကတောင်ကုန်းတွေကိုဖျက်ချော်ပြပြီးတော့တောင်ကျန်းသူရဲကအနောက်ကနေလိုက်လာပါတယ် သူကကနာရဲလိုက်ပြီးတချို့ကိုရှင်းထုတ်ပြပါရင်အဲ့ဒီနောက်လေရင်ပြတ်ကျတဲ့နေရာစီထွက်ပြေးသွားပြီးတော့ပြိုင်မဲ့လေအချမ်းဖက်သမဝေကာထက်ပြီးတားဆီးခဲ့ပါတယ်သူတို့ကိုကနာလောက်ရင်းဆိုင်ပိတ်ခတ်ပြီးတဲ့နောက်၆ကန်ပားကန်ကြီးကုနာမြက်သေးကိုခုံချလိုက်ပါတယ်မြက်ကိုဖြက်ကူပြီးတစ်ဖက်ကမ်းမှာတက်လာခဲ့ပါတယ်လမ်းမအပေါ်ဖြှက်ချလာပြီးတော့ပြက်နေတဲ့အစ်ကားတစည်းစီရောက်လာပါတယ်ဒီလူကသူ့ရဲ့မိသားစုကိုခေါ်ထုတ်ဖို့အတွက်ဆေလုတ်ခံထားရပေမဲ့ လီယန်ကြောင့်ထိမှန်ခဲ့ဒူမန်တိလဲရပါလေသူတို့ဟာအစပိုင်းတော့ကမိုက်ပြောတဲ့လက်နက်ကအဖွဲနဲ့အတူတူပဲဖြစ်ပါလိမက်ထရူးဗီလီယမ်လားလို့မေးလိုက်ပြီးမက်ထရူးကဒင်ရရထားပြီးတော့သူ့ရဲ့သမီးကိုကဲတင်ပေးဖို့အတွက်တောင်းပန်ကတိတော်ပါရင်မာရီကိုကအကောင်မလေးအမည်ကိုမေးလိုက်တဲ့အခါမှာတော့ဆိုဝီလိုအဖြစ်ကဂျစ်ကပေါ်ကနေထုတ်ပေးလိုက်ပါလိ သူမရဲ့မိသားစုကထိတ်တဲပြီးဖြစ်လို့လုံခြုံတဲ့နေရာကိုခေါ်သွားဖို့အတွက်သူမကိုတူကျုဆိုင်ရောက်မှာဖြစ်ပါりသူတို့ကတောင်ကုန်ရေးစီဖျက်လျှောက်ပြီးတောင်ပေါ်တက်ခဲ့ကြပါり chip ကစီမှာဆိုတော့စိတ်သွေးကြတက်မှုရှု redeem ဟာထိတ်တဲတဲ့ကြီးစားစစ်သားတွေကိုစစ်စည်းဖို့အတွက်ရောက်လာပါりသူရဲ့တက်မှုကသူတို့အလုံးထိတ်ပြီလို့ပြောပြီးမဲ့လမ်းကြောင်းတစ်ခုဖြစ်တဲ့လူတစ်ယောက်နဲ့ကလေးတစ်ယောက်ကအရှိကိုဥတီသွားတာတွေ့လျပါり redeem ဟာပေါ်ရောက်မှုရဲ့ကြောင့်သူတို့ကတော့ထွက်ပြီးတော့လိုက်ရှာဖို့အမိတ်ပေးပါりသူတို့ကမတူတဲ့လမ်းကြောင်းစီသွားကြပြီးတော့သူရဲ့တက်မှုဟာ မေးပြင်းရဲ့တခြားတစ်စိတ်တစ်ပိုင်းစီသွားပါရင်အဲ့ဒီနောက်ကလေးနဲ့လူတယောက်ကိုရှာတွေ့ပြီလားလို့ရေဒီယိုကနေစင်လမ်းပြီးတော့မေးပါရင်သူတို့ကရှာဖွေနေတုန်းပဲလို့ပြောလိုက်တဲ့ခါမှာတော့ရီဒမ်ကသူ့ရဲ့ပေါ်ရုံမှုကြောင့်အမေရိကန်တွေထွက်ပြေးသွားပြီးစူပူခဲ့ပါရင်တမမှုကသူနဲ့သူ့ရဲ့အဖွဲထက်ဘက်ဒူးကမှရက်ဆက်တဲ့လက်ကနေမလွတ်ဘူးလို့အာမခံလိုက်ပါရင်အဲ့ဒီနောက်သူတို့ကအာမန်ရဲ့လမ်းညုံမှုအတိုင်းတက်တက်သွားနေတဲ့အချိန်ပြောလိုက်ပြီးအနောက်ကနေလိုက်ခဲ့ဖို့အမိန့်ပေးပါရင် တောင်ကုန်းပေါ်မှာဆင်းတော့မာရီကိုကမင်းကလေးရဲ့ပါဝါကိုလဲပေးလိုက်ပြီးတုံ့စုံတယောက်ဟာတရက်အနာဂတ်ကိုလိုက်လာနိုင်တဲ့အကြောင်းပြောပါရီသူကသူ့ရဲ့မိဘဝေကိုနာကျင်စေခဲ့တဲ့လူဝင်နဲ့မတူပဲလူကောင်တယောက်ဖြစ်လို့တူမနဲ့ငယ်ချင်းဖြစ်ချင်းနဲ့အကြောင်းပြောပါရီတူမကတော့တဘောတူပြီးတော့ရှေ့ဆက်ခဲ့ကြပါရီအချိန်အတော်ကြာပြီးကနောက်သူတို့ကလိုင်းကိုယ်တစ်ခုစီရောက်သွားခဲ့ပြီးတော့အပေါ်ပိုင်းမှာလိုင်းလျှောက်လာနေတဲ့တောင်ကျမ်းသူတို့ချို့ကို မီရီကိုကမြင်လိုက်ရပါတယ်သူကဆိုအီကိုဘာမှမလုပ်တော့ဘဲအချက်ပြလိုက်ပြီးတော့အပေါ်တက်သွားလိုက်ပါတယ်ကလေးမာလေးကသူ့ကိုကြည့်နေတဲ့အချိန်မှာပဲသူ့ကိုတက်လိုက်ပါတယ်နောက်တော့သူမကိုအဲ့ဒီနေရာကနေခေါ်ထုတ်ခဲ့ပြီးတော့လမ်းဆဲလျှောက်ခဲ့ကလိုင်းကိုတစ်ခုစီရောက်သွားပြန်ပါတယ်သူအေရီယာကိုတော်ရောက်စစ်စစ်ရှင်နာကြောင်ဆိုအီကိုတိတ်တိတ်ဆိတ်ဆိတ်ထိုင်နေဖို့ပြော်ပါတယ်သူအပြင်ထွက်လာခဲ့ပြီးတော့စကန်ကိုဆက်တွေ့ပါတယ်သူစီမှာပျက်စီးအနေငယ်ပဲရှိတော့တဲ့အတွက်ဖြစ်နိုင်သမျှအများဆုံးဘေးလွတ်ရာကိုရွှေ့ပြောင်းဖို့အတွက်လိုအပ်နေတဲ့အချိန်ပျော်ပြောင်းပါတယ် ပြောင်းပြန်တဲ့လူကလော်လောဆင်မှဆိုရင်သူတို့အစီအမံလေချောင်းပန့်ပုံးမှုမရှိသေးတဲ့အချိန်ပြောပါလိ။မေရီကိုကလည်းရတဲ့အထိတောင်းခံထားမယ်လို့ပြောလိုက်ပြီးတော့ခြုံပုတ်တွေအောက်မှာမြင်းမြုပ်မိုင်းပြုတ်လုလိုက်ပါလေ။ဆိုပြီးကသူ့စီရောက်လာခဲ့ပြီဘာလို့နေတာလဲလို့မေးလိုက်တဲ့အခါမှာတော့လူဆိုးတွေအတွက် surprise လို့ပြန်ဖြစ်ပါလေ။ ထားခဲ့လိုက်ဖို့ပြောပြရတော့ line course နောက်တခါပြန်လာခဲ့ပါရင်သူကားကုထေရောက်တဲ့ခါမှာတော့အိတ်ရောက်ရင်ပုံပြပြကဆိုဘီကိုတိတ်လိုက်ပါလေ။ဒီမှာအိတ်ပြောင်းနေတဲ့အချိန်မှာပဲပြတ်မကြခင်ကသူ့ရဲ့ mission နဲ့တိုက်လျင်စီးခဲ့တဲ့အချိန်ကိုပြန်လဲတည်ရနေခဲ့ပါရင်အဲ့ဒီအချိန်တုန်းကအစီအစဉ်ပြောင်းသွားတဲ့အတွက်အမေရိကန်နိုင်ငံသား David ကိုချက်ချင်းခေါ်ထုတ်ဖို့ငြင်းကြတဲ့ဆွတ်သွယ်မှုရရှိခဲ့ပါလေ။သူတို့ဟာအစိမ်းရောင်တပ်သား36ယောက်နဲ့ William Water နဲ့သူ့ရဲ့မိတ်သားစုတွေနဲ့ခရီးထွက်ခဲ့ကြတာဖြစ်ပါရင်ရုပ်တရက်လေရမှုက အပီဂျီလိုအော်လိုက်ပြီးတော့ရရန်ရင်ပေါကခုန်ချခဲ့ပြီးလေထဲမှာပောက်ကွဲသွားခဲ့ပါပြီ။အဲ့ဒီလိုနဲ့တူပြံနိုးလာခဲ့ကောင်မလေးကိုအပြင်းထွက်ဖို့နိုးပါရင်သူတို့ရဲ့အရှိမတောင်းကျန်းသူတယောက်ရဲနေတာကိုတွေ့လိုက်ရပြီးတော့မီရီကိုကတက်လိုက်တဲ့အချိန်မှာပဲ"သမားရဲ့မိသားစုအဆုလိုက်အပြုံလိုက်တတ်ဖြတ်ခံရမှုအဖြစ်ပြက်ကိုတတိယ"ပြီးတော့ဇိုးဝီကိုတွန်းထုတ်ချက်ချသွားစေခဲ့ပါရင်စစ်သွေးကြွားဝင်တဲ့သူတို့ရဲ့တပ်မှူးရာ जा ယူဆပ်နဲ့တခြားလူတွေက"သမားရဲ့အကူအဖေနဲ့အမေတို့ကိုတိုက်ခဲ့တဲ့ပုံအားသမားကတတိယသွားခဲ့ပါ"မီရီကိုလားခေါ်တဲ့အထိသမားကအော်ပြီးရဲနေခဲ့ပါ အဲဒီနောက်သူတို့တောင်ပေါ်ကိုရောက်ဖို့အတွက်တအုပ်သေးကနေခြုံပိုးတွေကိုဖျက်ပြီးရှောင်လာခဲ့ပါတယ် random ရက်လူတစ်စုကသူတို့အလံကြောင်အနောက်ကနေလိုက်လာချပြီးတော့သူတို့အထက်ကတယောက်ဟာအနည်းကိုယောက်တဲ့အသည့်တိတ်တဆိတ်နေဖို့ပြောက်ပါတယ်မေရီကိုကသူတို့ရှိနေတာကိုတန်တရားဝင့်သွားပြီးတော့တစ်ပင်တပင်အောင်မှရက်ပြီးအဲ့ဒီနေရာကိုကြော်တွားတာအောင်စောင့်နေလိုက်ပါတယ် အဲ့ဒီနောက်ဆိုဝီကသူ့ရဲ့အမေကိုလွမ်းနေတဲ့အချိန်နဲ့သူ့အဖေနဲ့အခုလိုမျိုးဖြစ်သွားပြီးဆိုတော့"အမမသိတယ်လို့ပြောလိုက်ပါရင်မီရီကိုကတော့ဒါဟာတို့ရဲ့ဘဝသတိတပိုင်းပဲ"လို့ပြောလိုက်တဲ့အခါမှာတော့သူမကငိုပါရင်အဲ့ဒီနောက်သူမကိုဆီလိုက်အဲ့ဒီကနေထွက်သွားခဲ့ပြီးတော့တောင်ကျန်းတွေ့ကလည်းလမ်းကြောင်းအတိုင်းလိုက်နေဆဲပဲဖြစ်ပါりအချိန်အနည်းငယ်ကြာပြီးနောက်မီရီကိုကသူ့တို့ကိုမှန်ပြောင်းတဲ့ကြိကအလုံများနေပြီးဆိုဝီကအေရီယာကိုလဲပတ်ကြည့်ခဲ့ပါりသူမဟာရီဒမ်နဲ့တွေ့သွားခဲ့ပြီးတော့တယောက်တည်းဒီမှာပါလှုပ်နေတာလဲဆိုပြီးသူမကိုမြေခဲ့ပါりသူမကတယောက်တည်းမဟုတ်တဲ့အချိန်မီရီကိုကိုငုံပြတ်လိုက်ပါり ရီဒမ်ကသူ့ရဲ့ဂျိုးမဲဆက်ကိုဖြှက်ပြီးတော့သူ့ဖက်ကိုလဲလိုက်ပါရင်းသူ့ကိုတူရိုးရိုးစိတ်ချမ်းသာဖြစ်တဲ့အကြောင်းပြောလိုက်ပြီးစိတ်ချအားဖို့အတွက်ရောက်လာတာဘာလို့ပြောပါရင်းမီမီကိုကသူ့ရဲ့လက်ကိုချားလိုက်ဖို့ချိန်ချတဲ့အခါမှာတော့အန်ဒီယေကလည်းကောက်ွယ်ဖို့အတွက်ပဲအထုံးပြတာပါလို့ပြောလိုက်ပါရင်းသူ့ကိုအသက်ရှင်ခွင့်ပေးမယ်ဆိုတော့တောင်ပေါ်ကနေထွက်သွားဖို့အတွက်ကူညီပေးပါမယ်လို့ကမ်းလှမ်းပါရင်းမီမီကိုကလည်းတဘောတွလိုက်ပြီးတော့ရီဒမ်ကဂျိုးမဲဆက်ကိုຖားခဲ့ပြီးအဲ့ဒီကနေထွက်လာခဲ့ပါရင်းရီဒမ်ဟာသူ့ရဲ့လူတွေလာနိုင်အောင်သူတို့ကိုတစ်ပင်တဲ့အလှဲမှာရက်ခိုင်းလိုက်ပါရင်း ตุ๊กอအချင်းဆွဲဖို့အတွက်ตุအเจ้าตุအဖေ ਨੇ ตุရွာအចောင်းတွေပြောပြ warey သူရဲ့နေပြဟာกันလဲအလုပ်ဖြစ်သွားခဲ့ပြီးတော့ตุလူတွေရောက်လာခဲ့ပါပြီမီရိကိုကတော့အခြေဆိုင်စခန်းနဲ့ဆက်တွေ့ပြီးตุနေရာအចောင်းပြောလိုက်ပါတယ်အာဖရိကနစ်တန်မှာရှိတဲ့ ကျလာပေလေးစိတ်မှလေယံတစင်းစီစင်ပေးထားတဲ့အကြောင်းသူတို့ကပြောပါရင်ရုပ်တရက်ရီတာမြတ်လူဝေကိုတစ်ပြင်းတိဂျားကနေမြင်လိုက်ရပြီးတော့ကာမာလီကိုပုံဖို့နေရာစီခေါ်သွားပါပြီးပြင်းထန်တဲ့ပြစ်ခတ်မှုဖြစ်ွားခဲ့ရပြီးမီဝီကိုကအများအပြားကိုတတ်ပြီးတော့အေရီယာကနေထွက်လာခဲ့ပါပြီးအဲ့ဒီနောက်ကာမာလီကိုရှာဖို့ဂျိုးစားဖြစ်ပေမဲ့သူတို့ကခေါ်သွားကြပြီးဖြစ်ပါရင်ဆိုဝီကိုရီဒမ်ကမတိတဲ့နေရာတစ်ခုမှာဖမ်းထားပါပြီးမီဝီကိုကလည်းချေအားခံလိုက်ပြီးတော့အဆောင်တယောက်စီရောက်လာခဲ့ကတတ်လိုက်ပြီးကိုသေးကိုဝင်ခဲ့ပါပြီး သူကကိုရဲ့တပည့်ချမ်းမှာရှိတဲ့စစ်သွေးကြွတွေရဲ့အချက်အချာနေရာကိုရောက်လာခဲ့ပါလိ။အတွဲလူတွေကိုစမတ်ကျကျတတ်ပြီးတော့ကာမာလိစီခေါ်တော်ဖို့အတွက်တယောက်ကိုလက်စခန့်အနေနဲ့ခေါ်တော်ပါလိ။အဲ့ဒီမှာပဲတခြားတောင်းကျမ်းသူတွေကိုတွေ့တော့လဲတတ်ပြပါလိ။ကာမာလိရဲ့အစ်ကိုတွေ့တော့တကားကိုကံဖွှင့်ဝင်ခဲ့ပြီးမယ်။တော်ရက်ကသူ့ကိုပြစ်လိုက်ပါလိ။ သူရဲ့ကြည်ကအင်ဂျီကြောင့်မတိုက်ခဲ့ပြီမဲ့အဖမ်းခံလဲရပါလိရီဒမ်ကလည်းသူစီကိုလာပြီးသူသိရှင်နာကိုမပြောဘူးဆင်တော့တတ်ပြမယ်လို့အတိပေးပါလိသူတို့ကိုကယ်ဆယ်မဲ့ရဟရင်ကဘဲအချိန်ဘဲနေရာကိုလာမလဲလို့မြေပါလိရာရင်အကြောင်းပြောပြလိုက်မယ်ဆင်တော့အဲ့ဒီအရာကိုဖျက်ဆီးပစ်မှာပေါလို့မီရီကိုကပြောလိုက်ပါလိသူတို့ကလည်းသူရဲ့ကြီးအကိုထောင်းပေါများစွာကိုတတ်ခဲတာလို့ရီဒမ်ကအော်ပြောပါလိအပြစ်မဲ့တဲ့ကလေးငယ်တွေအယက်သားတွေနဲ့လေနာမဲ့တဲ့လူတွေကိုရုပ်သေးအစိုးရအတွက်ဒါမှမဟုတ်ပိုက်လိုင်းတွေအတွက်တတ်ပြခဲ့တာဖြစ်ပါလိ မီဝီโกကသူ့လိုမျိုးစစ်သွေးကြွတွေကိုတတ်ဖို့အတွက်သူတို့အဲ့ဒီမှာရှိနေတာပါလို့ပြန်ဖြစ်ပါရီအာဖရိကနစ်တန်ကအင်ပါယာတို့ရဲ့အတင်းကြိမ်ဖြစ်ပြီးတော့တမိုင်းတလျှောက်လုံးကျူးကျော်တူတွေကိုတတ်ဖြတ်ခဲ့တယ်လို့ရီဒမ်ကပြောလိုက်ပါရီအလက်ဆန်ဒြာခန်ပါရှန်ဗစ်တီရှာနဲ့ဆိုဗီယက်တို့ဖြစ်ပြီးသူတို့ကလည်းတူညည်တဲ့ကန်ဂျမာကိုခံစားရမယ်လို့ပြောလိုက်ပါရီမီဝီโกက"သူဟာအာဖရိကနစ်တန်ကမဟုတ်ပေမဲ့အဲ့ဒီနေရာမှာတည်ဆုံသွားရတော့မှာပါလို့ဆိုပါရီရီဒမ်က American တွေကလေအတူတူပဲလို့ပြန်ပြောင်းပါလိ။အဲ့ဒီနောက်သူရလူတွေကိုကောင်မာလီအားတွားခေါ်ဖို့ခိုင်းပါလိ။မီရီကိုကတော့အဲ့ဒီအခိုင်အထန်ကိုဖမ်းဆုပ်ပြီးလက်ထိတ်ဖြုတ်ပြီးတော့အချိန်တိုအတွင်းမှာပဲရီဒန်ကိုတတ်ပြစ်ပါလိ။အဲ့ဒီနောက်သူကဘဏ်ကားသေးကနေထွက်လာပြီးတော့တောင်ကျန်းသူရကိုတည့်ရောက်ပြစ်ပြောက်တုတ်တင်ရှင်းလင်းပါလိ။ပြီးတော့သူဟာဆိုဝီကိုရှာဖို့အတွက်အပြေးလွှားသွားပြီးမယ်တောင်ကျန်းသူရကသူ့ကိုတတ်ပြစ်ဖို့ကြိုးစားပါလိ။ Trap နဲ့ကျော်ဝါကသူကောင်မာလီစီယောက်ဖို့အတွက်ခက်ခဲအောင်လုပ်ပါလိ။ ဒရက်ကကျသွားကိုမိဝီကူအားလမ်းကြောင်းပြောင်းဖို့အတွက်လွတ်လိုက်ပေးပေမဲ့သူကိုတတ်ပစ်တာခံလိုက်ရပါရင်ဒရက်ကလည်းမတက်ခင်ဆောက်ပြီးတော့လှည့်စားလိုက်သေးပါရင်အခုဆိုတော့ယူဆော့ကသူ့ကိုအနောက်ကနေပြစ်လိုက်ပေမဲ့သူကလည်းပြန်ပြစ်ပါရီအပေါ်ထပ်ကိုတက်ခဲ့ပြီးတော့ကလကနောက်မှအခန်းတခန်းကိုတွစ်လိုက်ရပြီးတစ်သားလောက်ရင်အဲထဲမှာရှိနေခဲ့တဲ့ကောင်မလေးကိုတွစ်လိုက်ရပါရင်ဒီအချိန်မှာပဲစစ်သွေးကြွားတစ်ယောက်ကသူ့ရဲ့နောက်ကျောကိုဓားနဲ့ထိုးပါရင်သူကအဲ့ဒီလူကိုတတ်ပြီးတော့ကောင်မလေးကိုအပြင်းစစ်ခေါ်ထုတ်ပါရီ အဲ့ဒီနောက်ထွက်ပြေးခဲ့ကြပြီးစစ်သွေးကြွတွေကနောက်ကနေလိုက်လာပါရင်တရားရရနေခဲ့တဲ့မီဝီကိုဟာကာမာလီကိုရှီလျာတောင်ကုန်းပေါ်ပြေးတက်ခဲ့ပါပြီးသူကထိန်းချုပ်ခန်းကိုအချက်ပြဖို့စူးစမ်းပြပေမဲ့လည်းဘက်တူမှမလာခဲ့ပါဘူး။သူမျောလင့်ချက်ကုန်သွားတယ်လို့ဖြစ်သွားခဲ့ပြီးတော့စစ်သွေးကြွတွေကအရှိမပေါ်လာလျက်ချက်ချင်းပြစ်ဖို့အတွက်သူတို့ကိုတနပ်ထဲချိန်ပါရင်သူကဆိုဝီကို သူမကနဲ့တမိတယောက်လို့ပြောလိုက်ပါလိမ့်ဒါပဲမဲ့ရုပ်တရက်အမေရိကန်မရိန်းတပ်တော်ကတောင်ကျောရဲ့တဖက်ကနေပေါ်လာခဲ့ပြီးတော့တောင်ကျမ်းတဲ့လူတွေကိုတတ်ပြီးမိဝီကိုနဲ့ဆိုအီတို့ကိုအကာအွယ်ပေးပါလိမ့်စစ်သွေးကြွားတွေကခုခံပေးမဲ့လေသူတို့ဟာအနိုင်ယူခဲ့ပါလိမ့်စစ်သွေးကြွားတွေအသက်ခံလက်ရပြီးတော့ထွက်ပြေးသွားကြတာနဲ့ကယ်ဆယ်အဖွဲ့ကအမေရိကန်ရဲ့မင်းကြီးငယ်ကိုရရရင်စီခေါ်သွားတဲ့မြင်တွင်နဲ့ပဲရုပ်ရှင်ကဆက်သိမ်းသွားခဲ့ပါလိမ့်ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ